ဒီဖက်ရှင်ဘူဖေးဖြစ်ပါတယ်ဒီဖက်ရှင်ဘူဖေးအခုဆိုရင်တော့ဟိုဟာ၃ဆိုင်ရှိပြီပေါ့เนาะရန်ကုန်မှာ၂ဆိုင်ပြီးတော့မန္တလေးမှာ၂ဆိုင်ဒီရန်ကုန်မှာဆိုရင်ရောမင်းကြီးလမ်းမှာနဲ့ရွှေအနောက်ရှိကုန်းလမ်းမှာပေါ့မှာဒီပြီးတော့မန္တလေးမှာဆိုရင်ဒီ ဒီဇိုင်းကိုစပြီးတော့လုပ်ဖြစ်ခဲ့တာကြတော့မြန်မာကိုယ်တိုင်ကလည်းဖက်ရှင်ဒီဇိုင်းနဲ့ပတ်သက်ပြီးတော့ဝါနာပါတယ်ပြောကြတီးလိုမျိုးကိုယ့်ဟာကိုယ်လည်းစတိုင်လင်းသူများကိုစတိုင်လင်းလုပ်ပေးရတယ်ဝါနာပါတယ်ပေါ့เนาะအဲကြောင့်ညီမဒီလူငယ်များတော့အဓိကတော့လူငယ်တွေအတွက်ကိုဖိုကပ်စ်ထားပြီးတော့ကြောင့်ညီမလုပ်ဖြစ်တယ်ဒီလူငယ်ပိုင်းလေးပစ္စည်းလာဝယ်ဆိုရင်အဲ့မှာပစ္စည်းလာ
ဖြစ်နေတဲ့ item ကတော့ဒီ suit ပေါ့เนาะအပေါ်ကကိုအင်ဂျင်နီယာအောက်ကဖန်တဲ့1 set လေးတွေရောဒီ fashion group မှာအရန်ဟောဖြစ်တဲ့ item လေးပါနောက်တစ်ခုကတော့ဒီစကက်ဒီဒူးလောက်ရှိတဲ့စကက်လေးနဲ့ပြီးတော့အပေါ်ကtop လာလာလေးအဲ့လိုပုံစံမျိုးစကက်ကားကားလေးတွေကတော့ဒီမှာတော့အရန်ရောင်းရအရေးလာဝေးကြတယ်အဲ့လိုပုံစံမျိုးလေး fashion group ကိုအားလုံးလာခဲ့ကြဖို့ဖိတ်ခေါ်ပါတယ်